တင်လာတဲ့စစ်ကြောင်းတွေကဒီအလောင်းကောက်ပြီးတော့အလောင်းတော့ဒီကောင်းတော့ကျွန်တော်တို့ကြောက်ကောင်းနေလာပြီးတော့လာတင်ပြီးအပုံလိုက်ပဲအဲ့ဒီကြောင်းတော့ဟိုမြို့ကျူပွဲဆင်တွဲသလိုပေါ့ဗျာဖိုက်ပွဲမဖြစ်ခင်ရက်ပိုင်းတွေမှာရင်းမြစ်ပေါ်ကဒုံကြောင်ရေးလာပြီးတဲ့ခလရ106နဲ့ခမရเพื่อขอรับของที่ระลึกจากรายการแต่เงื่อนไขเรามีนิดเดียวครับ